ဘေးအန္တရာယ်သည်အချိန်မရွေးပေါက်ကွဲနေသည့်ချိန်ကိုက်ပုံးတစ်လုံးကဲ့သို့မိမိတို့အားလုံး၏အသက်အိုးအိမ်နှင့်စီးစိမ်မှုချွေရေးကိုအချိန်တိုင်းချိန်ချောက်နေပါသည်ဖြစ်ပွားခဲ့သည့်မိလောင်မှုဖြစ်စဉ်တိုင်း၏နာကျင်စရာသင်ခန်းစာများကမိဘေးအန္တရာယ်သည်ကြားတကောင်တဲ့အန္တရာယ်ရှိသည့်အတွက်မိဘေးအန္တရာယ်ကြိုတင်ကာကွယ်ခြင်းကိုအမြင့်တစေဆင်နွှဲရမည်ဟုတတိပေးလျက်ရှိပါသည်လုံခြုံမှုဆိုတာအသေးအဖွားကိစ္စမဟုတ်တဲ့ကဲ့သို့လူဘဝကတန်ဖိုးမဖြစ်နိုင်တဲ့အရာဖြစ်သောကြောင့်မိမိတို့အားလုံးအနေဖြင့်လုံခြုံစိတ်ချရသည်မိဘေးအန္တရာယ်ကာကွယ်သည့်တိုင်းကိုအတူရက်သွဲတည်ဆောက်နေဒီသူတိုင်း၏အသက်အိုးအိမ်နှင့်ပြည်စင်လုံခြုံရေးကိုကာကွယ်သွားရမည်ဖြစ်ပါသည်အသေးအဖွားကိစ္စမှစ၍အသေးစိတ်ဆောင်ရွက်ပြီးပေါင်းမျိုးမှကျွမ်းမှုပြည်တင်ကာကွယ်ခြင်းနှင့်တတိပေးခြင်းတို့ကိုသုံးမြင့်စေတဲ့ပေါ်လာမည်မိလောင်မှုဖြစ်ပွားနေပြီကိုသိရှိပါကမြတ်တပွတ်တဲ့အချိန်မီတည်းပေးပေါ်ရမည်။မိစဉ်မိပြီးအန်ရဲ့ကြိုတင်ကာကွယ်ရေးလုပ်ငန်းကိုကောင်းမွန်စွာဆောင်ရွက်ပြီးမိအိမ်မိလောင်မှုအန်ရဲ့သိရှိအောင်ဆောင်ရွက်ရမည်။မိပြီးအန်ရဲ့ကြိုတင်ကာကွယ်ရေးဒီတိုင်းနဲ့တာဝန်ရှိသည်။